အမမမို့တဲ့ဘိုး SA ဝါက KNA နဲ့ပူပေါင်းပြီတဲ့ KNA ဖြစ်သွားပြီတဲ့အမမမိုးဘာကိုပြောရှင်လဲဘယ်လိုမြင်လဲတဲ့မိုးတကယ်ပြောမယ်နော်ကရင်ပြည်နယ်နဲ့ပတ်သက်ပြီးတော့ကရင်ပြည်နယ်တပြည်နယ်လုံးကသူတို့တင်တဲ့တည်င်းကဘာတည်င်းမဆိုမနော်မိုးတခါမှစိတ်ဝင်စားဘူးနော်မမိုးသွားပြီးတော့အချိန်မကုန်ဘူးဒါပေမဲ့မိုးအမြဲတမ်းနေ့တိုင်းညတိုင်းပြောတဲ့စကားတစ်ခုရှိတယ်ကရင်ပြည်နယ်မှာစီးတဲ့အဖွဲအစည်းလားဘယ်အဖွဲအစည်းမဆိုပေါ့နော်တဖွဲမစောက်တော့မကြတယ်လို့တဖွဲမလည်းအားကိုလို့မရဘူးနားသိလားတဖွဲမစောက်တော့မကြတယ်လို့တဖွဲမလည်းအားကိုလို့မရဘူးနော်စီးလုံးညီညွတ်ကိုယ့်ရဲ့လူမျိုးကိုယ့်ရဲ့ပြည်နယ်ကိုပြန်ပြီးတော့ကာကွယ်မဲ့အဖွဲအစည်းဆိုတာမရှိဘူးလူမျိုးနဲ့ကိုယ့်ရဲ့ပြည်နယ်ပဲပြောမယ်တနိုင်ငံလုံးမပြောတော့ဘူးကွာလူမျိုးနဲ့ဒီကရင်နဲ့ပတ်သက်တာနော်ဒီကရင်နဲ့ပတ်သက်တာနော်ဒါပေမဲ့တော်လိုင်းရေးနိုင်ဖို့မြန်မာတနိုင်ငံလုံးလူမျိုးဖို့ဆိုတာတနိုင်ငံလုံးဝပြီးတော့လုပ်ပေးရမယ်တိုက်ပေးရမှာဒါပေမဲ့ဒါတော့ကရင်အကြောင်းပြောတဲ့အချိန်မှာကရင်စစ်သားတွေအကြောင်းပြောတဲ့အချိန်မှာနော်လူမျိုးနဲ့ပြည်နယ်ကိုကာကွယ်ရမယ့်အချိန်မှာသူတို့လုံးဝမစည်းလုံးဘူးသူတို့ရဲ့လူမျိုးတွေကသူတို့အစ်စ်မှာလဲပြီးတော့သေပါစီသူတို့ထိုင်ပြီးတော့ကတော့ပြီးတော့သူတို့တောင်းဆိုပါစေငါတို့ကူညီပေးပါငါတို့ကဲတင်ပေးပါငါတို့ပြည်နယ်မှာစီးရဲရန်သူကိုတိုက်ထုတ်ပေးပါဆိုတာဘယ်သူဘယ်ဝမဆိုဘယ်သူမှတောင်းဆိုလို့မရဘူးအဲ့ဒီနေရာမှာဆိုရင်စီးလုံးရေးစကားဘယ်လောက်ပဲပြောညီညွတ်ရေးစကားဘယ်လောက်ပဲပြောသူတို့လက်မခံဘူးနော်သူတို့နဲ့တော့စီလုံးမယ်ဆိုရင်ကြားဖြတ်ကန်ကိစ္စနဲ့သူတို့နဲ့စီလုံးလို့ရတယ်လောင်းကစားကိစ္စနဲ့သူတို့နဲ့စီလုံးလို့ရတယ်ဖာယုံဖွင့်မယ်ဆိုရင်သူတို့နဲ့စီလုံးလို့ရတယ်တရားမဝင်မွေးရေးစေဝါကိုရောင်းပြီးတော့နော်ကိုလူမျိုးပြန်တော့ဖြက်စီတာပေါ့နော်သူများသားသမီးဖြက်စီတာတော့သူတို့နဲ့တော့စကားပြောအဲ့ဒါရတယ်သူတို့နဲ့စီလုံးလို့ရတယ်မကောင်းတဲ့အရာတွေတရားမဝင်တဲ့အရာတွေသူတို့နဲ့စီလုံးလို့ရတယ်အဲ့ဒါသူတို့စီလုံးတယ်တရေဝင်ပြီးကိုလူမျိုးအတွက်ကိုတိုင်းပြည်အတွက်ကိုနယ်အတွက်ကောင်းလာမဲ့အရာတွေရန်သူတွေကြဆုံဖို့အတွက်ဒီအရာတွေကိုသူတို့နဲ့တော့စီလုံးကြည့်သူတို့တစ်ဖွဲ့မှလက်မခံဘူးရှင်နော်လက်ခံတဲ့သူကမဟုတ်ပြောမယ်100ရာခိုင်နှုန်းကလက်ခံမဲ့သူကပေါ့နော်လက်ခံမဲ့သူက100ရာခိုင်နှုန်းဆိုရင်69.9ရာခိုင်နှုန်းပဲရှိမယ်ပြောမှဆိုတော့တယောက်နှစ်ယောက်ပဲရှိမယ်ကွာအကောင်းဆိုတာနားလေပြီတို့အကောင်းဆိုတာကရင်ပြည်နယ်မှာလက်နဲ့ကန်တဲ့သူကလူကောင်းဆိုတာကောင်းတဲ့ကရင်စစ်သားဆိုရင်တယောက်နှစ်ယောက်ပဲရှိမယ်အများဆုံးလိုရင်းတူစင်းဖြည့်ပေးမယ်နော်ခွေးကတော့ခွေးပဲပေါ့နော်လူဆိုတာလဲလူပဲလူကတော့လူပဲပေါ့နော်ခွေးဆိုတာခွေးပဲလူကဘယ်တော့မှခွေးမဖြစ်လာဘူးခွေးဆိုရင်လည်းဘယ်တော့မှလူမဖြစ်လာဘူးโอเคနော်ချီးစီးတဲ့နေရာအခုကရင်ပြည်နယ်တပြည်နယ်လုံးမှာမိုးမြင်တာကတော့ချီးတဲ့ပဲပေါ့နော်ဒါပေမဲ့အဲ့ဒီချီးစီးတဲ့နေရာမှာအစာကောင်းကောင်းလေးတစ်ခုချီးမဖြစ်သေးတဲ့အစာတစ်ခုအဲ့ဒီနေရာမှာတော့ပျောက်ကြလို့ရှိရင်အဲ့ဒီအစာတော့ချီးတော့မဖြစ်သေးဘူးဒါပေမဲ့ချီးအနက်ထွက်တာပေါ့နော်အဲ့ဒါမှမပြောတာနားလေလားနော်အစာကောင်းကောင်းလေးတစ်ခုကချီးတော့မဖြစ်သေးဘူးပြီးလူတွေစားလို့ရတယ်လူတွေအတွက်ကိုကဲတင်လို့ရတယ်ဘယ်လိုခွမ်းမလဲအစာတွေငတ်နေတဲ့အချိန်မှာပေါ့နော်အဲ့ဒီအစာစားလို့ရတယ်ဒါပေမဲ့အဲ့ဒီအစာကချီးစီးတဲ့နေရာမှာပျောက်ကျသွားလို့ရှိရင်ဘယ်သူကကောက်စားမလဲဘယ်သူမှကောက်မစားတော့ဘူးကောင်းပေမဲ့လည်းချီးအနံ့ထွက်လို့ရှိရင်ဘယ်သူကကောက်မစားချင်တော့ဘူးချီးစီးတဲ့နေရာမှာသွားပြီးတော့ပျောက်ကျတယ်ဆိုတော့လေနော်အဲ့ဒါဘိုး SA ကလည်းအဲ့လိုမျိုးပဲโอเคနော်အဲကြောင့်ချီးများတဲ့ပြည်နယ်ထဲမှာလူကောင်းတယောက်နှစ်ယောက်လဲသွားပြီးတော့နေလို့ရှိရင်ချီးအနံ့ပဲထွက်မယ်စင်โอเคနော်ပြီးတော့နောက်တစ်ခုမှမပြောချင်တယ်ဒီစကလုံးတော့ဘယ်သူပဲဝါမစိုးကြားဘူးမှာပါပြောလို့လဲတတ်မှာပါနော်လင်မယားနော်လင်မယားဆိုတာရန်ဖြစ်တဲ့အချိန်မှလေအောင်မလေးနော်ရန်သူထက်ကြောက်ဖို့ကောင်းတယ်နော်ထိုးကြမယ်ရိုက်ကြမယ်ခောက်ကြမယ်ဆဲကြတာပက်စုပက်ဆက်ဟုတ်လားလင်မယားဒါမဲ့ကိုကကြားထဲမှာကိုစိတ်တင်ကိုကဆရာလိုကိုကအဲ့ဒီပြဿနာကိုထွားပြီးတော့ဖြေရှင်းပေးလို့ရမယ်ဘာညာတလကာနဲ့မဟုတ်လို့ရှိရင်သူ့ရဲ့ယောက်ျားဘက်မှာကိုနေလိုက်မဟုတ်လို့ရှိရင်လည်းသူ့ရဲ့မိန်းမဘက်မှာကိုနေလိုက်ကိုကနှစ်ယောက်ကိုတရတော့ကိုကယုံကြည်မှာပေါ့ကွာအဲ့လိုမျိုးပေါ့နော်ကိုပြောတဲ့စကားတွေကအဲ့ဒီကောင်မကကိုယုံလိုက်မယ်မဟုတ်လို့ရှိရင်အဲ့ဒီကောင်ကိုယုံလိုက်မယ်နောက်ဆိုတော့သူများလင်မယားပြန်တက်တဲ့အချိန်မှာကိုကခွေးပဲဖြစ်သွားတယ်ကိုကချီးပဲဖြစ်သွားတယ်နော်အဲကြောင့်ဘယ်သူပဲဝါမဆိုပေါ့နော်မမွားနမူနာပြောပြတာပါအဲကြောင့်ခွေးပဲဖြစ်ချင်ချီးမဖြစ်ချင်ကောင်းနေပါ